တနည်းအနေနဲ့တိုင်းဒေသနာတော်ကိုစောင့်မျှော်နားဆင်ရက်ရှိကြသောဓမ္မမိတ်ဆွေများယုံကြည်သူခရစ်ယာန်များညီကိုမောင်နှမတင်းသူတင်းသားများအားလုံးကိုမင်္ဂလာပါလို့အဖိုးနှုတ်ဆက်ရင်းနဲ့ဒီအစီအစဉ်လေးကိုအစပြုပါတယ်ဒီအစီအစဉ်လေးမှာအဖိုးချီးမွမ်းကြလေးတစ်ခုလဲတက်တည်ခံနေပါတယ်လို့ဘာကြောင့်လဲလို့ဆိုရင်ဖြစ်ရင်ဖိုးလဲအသက်မငယ်တော့တာတကြောင်ပေါ့နော်ဒီအပတ်မှာကြာသပတေးနေ့ကလေးကလိုပဲဖိုးတော်တော်လေးကိုပဲနေမကောင်းဖြစ်ပါတယ်ချောင်းလေးကနေဆိုးလိုက်တာပြီးတဲ့အခါကျတော့လေနှုံးခွေပြီးတော့တော်တော်ကြီးကိုပဲမအီမသာဖြစ်ခဲ့ပါတယ်ပြီးတော့ဒီတနင်္ဂနွေတောင်မှခုလိုလေဒေသနာဝေငှနိုင်မယ်လို့မထင်ဘူးဒါပေမဲ့ဘုရားသခင်ရဲ့ဂတိတော်နဲ့ဘုရားသခင်သစ္စာတော်ကအဖို့ပေါ်မှာလုံလောက်သောကြောင့်ဒီကနေ့အခုလိုဒီအချိန်မှမပြတ်မကွက်စောင့်မျှော်တဲ့သူတွေအတွက်ဓမ္မဒေသနာတရားကိုဝေငှသောခွင့်ကိုဘုရားပေးလို့ကျေးဇူးတော်ကိုချီးမွမ်းနာမတော်ကိုကောင်းချီးပေးပါတယ်ဒီကနေ့ပဲသတင်းမကောင်းစိတ်မကောင်းစရာသတင်းလေးကြားပါတယ်အဖိုးတို့ငယ်ငယ်လေးတွေကသိလာတဲ့အဖိုးရဲ့သားတွေသမီးတွေရဲ့ငယ်စဉ်တငယ်ချင်းလေးတငယ်ချင်းလေးအခုတော့အသက်တော်50ကျော်60နီးပါးရှိကောင်းရှိပါလိမ့်မယ်ထင်တယ်အဲ့ဒီတငယ်လေးဟာဆုံးသွားတယ်ဒီနေ့နှစ်လည်းပဲနော်ဒါပေမဲ့ကိုဗစ်ကြောင့်တော့မဟုတ်ပါဘူးဆိုတော့ကကိုဗစ်ကြောင့်သေဆုံးတာတွေလည်းရှိသလိုပဲနော်96ပါးယောဂနဲ့သေကြတာတွေလည်းရှိကြတာပါပဲတဲ့နော်တနမှန်လို့သေကြတာလည်းရှိတယ်ကားတိုက်လို့သေတာလည်းရှိတယ်နော်ဆိုတော့ကလို့လောကကြီးမှာဘာမှရေရာတာမရှိဘူးသင်္ခါရလောကဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီလိုမျိုးအချိန်ကြီးကာလမှာအာမခံတစ်ခုကတော့သက်ရှင်တဲ့ဘုရားသခင်နဲ့အကျွမ်းတဝင်းရင်းနှီးမယ်ဆိုရင်တော့ဘုရားသခင်၌ရှိသောအာမခံကိုရမှာဖြစ်တယ်အာမခံကတည်ပြီးမှရတာမဟုတ်ဘူးမတည်ခင်ကတည်းကသက်တည်နဲ့ထားပြီးမှတည်ပြီးရင်ဘာဖြစ်မလဲဆိုတော့စိတ်ချရတဲ့အာမခံကိုပြောတာဖြစ်ပါတယ်လို့ပြောချင်ပါတယ်နော်ဒီတော့ကလို့ပထမအာမခံကဘာလဲတဲ့နော်ဒီခက်ခဲခြင်းအကုသိုလ်အကျိုးခွင့်စစ်တွေဆက်နေတယ်ဆိုရင်ပေါ့နော်အကုသိုလ်အကျိုးခွင့်စစ်တွေဆက်နေတယ်ယုံကြည်သူများဆိုရင်တော့ဘုရားစကားကိုနားမထောင်လို့ဘုရားသခင်ဆုံးမခြင်းရင်ဒဏ်ကိုတက်နေတဲ့အချိန်ကာလဒီမှာဘယ်လိုလူမျိုးကချမ်းသာရတယ်လဲဆိုတာလေးကိုဒီကနေ့ဝင်ငှခြင်းပါတယ်နော်ဝင်ငှခြင်းပါတယ်ဖြောင့်မတ်တော်သူဆိုတာကိုပြောကြမလို့တော့လဲဖြောင့်မတ်ခြင်းရဲ့အချိန်ကဏ္ဍနဲ့နော်ဘယ်အချိန်ကစပြီးတော့ဘုရားကတတ်မှတ်တယ်လဲဆိုတာလေးကိုဒီနေ့ဝင်ငှခြင်းပါတယ်လို့ပြောခြင်းတယ်နော်ဒီတော့ကလို့ဥစွာဒီဓမ္မရာဇဝင်သရုပ်ထစာဆောင်မှာရှိတဲ့အဖို့ခဏခဏဝင်ငှနေတဲ့အချက်ကလေးဖြစ်ပါတယ်နော်ချက်ကလေးဖြစ်ပါတယ်ဒါပေမဲ့လည်းအကျွမ်းဝင်လို့ဒီနေ့ဒါလေးကိုပြောချင်ပါတယ်လို့နော်တတိယစာဆောင်ဓမ္မရာဇဝင်တတိယစာဆောင်မှာတတိယစာဆောင်မှာဘုရားသခင်ရဲ့လူတွေဒီနေ့လေသူများတွေကတော့ဘယ်လိုထင်လဲဘယ်လိုပြောလဲမသိဘူးအဖိုးကတော့ထင်ပါတယ်ဘုရားသခင်ရဲ့လူဘုရားသခင်နာမ၌သမုတ်ရအထူးသဖြင့်ယေရှုခရစ်အပြင်ဘုရားသားသမီးဖြစ်တဲ့လူတွေဟာနော်အာဓမအမှုကိုပြုနေကြကောင်းပြုနေတာဖြစ်လိမ့်မယ်။ဘာလို့ဘုရားသခင်လူတွေအာဓမအမှုပြုလို့ရှိရင်ဘုရားသခင်လူတွေကိုဆုံးမရင်းနဲ့ဒဏ်ခတ်ပြီးတော့ဘုရားသခင်လူတွေကနေပြီးတော့တခါလေနှုံဒတံဝေကနဲ့တရားနဲ့တရားသခင်ဘက်ကိုလှည့်ပြီးတော့တကယ်လေအာဓမအမှုကိုစွန့်ရင်ပြည်တော်ကိုချမ်းသာပေးမယ်ဆိုတဲ့ဂတိတော်ရှိနေတာပဲဒီတော့ပြည်တော်ကိုချမ်းသာပေးမယ်ဆိုတဲ့ဥစ္စာကစီကံနဲ့ထားတဲ့ပဋိညာဉ်သစ္စာပဋိညာဉ်ဒါမေတ္တာပဋိညာဉ်မဟုတ်ဘူးဆူတောင်းလို့ရတဲ့ပဋိညာဉ်မဟုတ်ဘူးလိုက်လျှောက်မှရတဲ့ပဋိညာဉ်ဆိုတာကိုပြောချင်ပါတယ်နော်ယောဂဝေဒနာပဲဖြစ်ဖြစ်စစ်မဲ့အင်္ဂါပဲဖြစ်ဖြစ်ဘယ်လိုမျိုးဒုက္ခနော်ပဲဖြစ်ဖြစ်နော်
စီးပွားရေးကျဆင်းတာပဲဖြစ်ဖြစ်အရေးမဟုတ်ဘူးဒီပြဿနာရှိသမျှတို့ရဲ့အဖြေပြည်တော်ကြီးဟာနော်တကယ်အတိဒုက္ခကနေပြီးတော့နော်ချမ်းသာရဖို့အကြောင်းကဖရာသခင်ကိုတည်တော်သူတို့အပေါ်မှာမူတည်နေတာဖြစ်တယ်အခွင့်အရေးသိကြီးတာပဲဘယ်လိုလဲတဲ့နောင်တနဲ့မျက်နာတော်ကိုရှာပြီးတော့နော်အာဓမအမှုကိုစွန့်ဖို့လိုတယ်တဲ့ဒီတော့အာဓမအမှုကိုစွန့်တာနဲ့တပြိုင်တည်းဘုရားသခင်ကထူးဆန်းသောအားလုံးအရာတွေကိုနဲ့တက်သိထူးမယ်ဆိုတဲ့ဂရုရှိတယ်အဲ့ဒါကြောင့်မို့လို့ဒီနေ့ယုံကြည်သူတွေဆုတောင်းနေတာလဲဝန်တာတယ်အစာရှောင်ကြတာဝန်တာတယ်ဒါပေမဲ့အစာရှောင်ခြင်းနဲ့နော်ဆုတောင်းယုံနဲ့တော့လောက်မယ်မထင်ဘူးနာမနဲ့သမှုသောသူတွေကအာဓမအမှုကိုဆောင်ဖို့လိုတယ်ဒီတော့အာဓမအမှုဆိုတာဘာလဲကြီးကျယ်မဟုတ်ပါဘူးနော်အာဓမဆိုသူများတွေမတရားလုပ်တာတွေအဲ့ဒါတွေမဟုတ်ဘူးအဲ့ဒါမို့ဖယားသခင်စကားကလေးကိုနားထောင်နိုင်ရတဲ့နဲ့နားမထောင်တာလေးတွေဘုရားသခင်ရဲ့နှုတ်ကပတ်ကိုကြားရတဲ့နဲ့နော်မထီလေးစားလုပ်တာလေးတွေအဲ့ဒါလေးဟာအာဓမလို့နှုတ်ကပတ်တော်မှာခေါ်ပါတယ်လို့ပြောခြင်းတယ်နော်ဒီတော့နံပါတ်1ကဒီလိုဟာမျိုးဖြစ်တဲ့ခါမှာဘယ်လိုလူမျိုးကိုဘုရားသခင်ကအရေးထားပြီးတော့နော်အရေးထားပြီးတော့ဟိုနော်တက်တည်ထူလဲနော်တက်တည်ထူလဲဆိုတော့ဘုရားသခင်မျက်နှာသာပေးတာပြောခြင်းဒီနေ့မျက်နှာသာရဖို့သိအရေးကြီးတယ်နော်ဒီနေ့ဒီတော့ကဘာနဲ့ချီလို့ကိုဗစ်ဖြစ်တဲ့ကိစ္စဒါသူ့အတူဖြစ်စီကိစ္စမရှိဘူးဒါတွေအားလုံးလည်းဘုရားသခင်ရဲ့လူတွေပုံမှန်မူတည်တာပဲဘာဖြစ်လို့လဲတတိုင်းပြည်တကဘာလုံးကိုပါနော်ဘုရားသခင်ရဲ့လူတွေဘုရားသခင်ရဲ့စကားကိုနားထောင်ရင်ဘုရားသခင်ရဲ့ဂတိတော်ကထူတောင်းတဲ့အခါကောင်းငင်ရဖြေမယ်အဲ့ဒီတော့မှကောင်းငင်ရဖြေတဲ့ကိစ္စရှိတယ်ဒါတော့ဘုရားကလည်းသစ္စာလည်းရှိတယ်ဘုရားမေတ္တာလည်းရှိတယ်လို့ဆိုတာကိုပြောချင်ပါတယ်ဒီတော့ငါတို့အဲ့ဒီအခန်းကြီး39မှာပါတွေ့ရလဲဣသရေလလူတွေကဘုရားသခင်ရဲ့စကားကိုနားမထောင်ကြောက်ခိုင်းတဲ့အတွက်ကြောင့်ဘုရားသခင်က3နှစ်ခွဲတိလုံးဝမိုးမရွာစေပဲအစာခေါင်းပွားခြင်းဘေးနဲ့သူတို့ကိုတက်တည်ထူတယ်တဲ့အဲ့ဒီချိန်လေးမှာနော်တိုင်းပြည်လုံးဘယင်ကအစဘယ်သူမှမလွတ်ဘူးအဲ့ဒီချိန်မှာမုတ်ဆိုးမတယောက်ရှိတယ်အဲ့ဒီမုတ်ဆိုးမဇရတမြို့မှာရှိတယ်အခန်းကြီး39မှာဖတ်ရင်တွေ့မှာဖြစ်တယ်အဲ့ဒီဇရတမြို့မှာရှိတဲ့မုတ်ဆိုးမသည်နော်နောက်ဆုံးစားကြလေးကိုကျန်တော့မှသားနဲ့အမေစားပြီးတော့သိမယ်ဆိုတဲ့အခါမှာပရောဖက်ကြီးစကားဘုရားသခင်ကြီးကလာတယ်ပရောဖက်ကြီးစကားဘယ်လိုလာလဲဆိုတော့ငါ့ကိုရေတစ်ခွက်ပေးပါရေသွားတစ်ခါနေတော့မုတ်ပြားလေးတစ်ပြားဖုတ်ပေးပါအဲ့ဒီမှာမုတ်ပြားလေးတစ်ပြားမရှိဘူးတဲ့မှန်တဲ့အတိုင်းပြောတယ်မရှိပါဘူးတဲ့မုတ်ကလေးလက်တစ်ဆုပ်ရှိတယ်နော်ဒါအလုံးသိနေပြီဒါမှမဟုတ်အမနာရေးကြည့်လို့ပြောနေတာမုံမြက်ကလေးလက်တစ်ဆုပ်နဲ့ခွတ်ထဲမှာအိုးထဲမှာစီလေးအနည်းငယ်တဲ့မုတ်ကလေးငယ်လေးနှစ်ပြားဖုတ်ပြီးရင်သားမိစားပြီးသေဖို့အစဉ်သင့်ဖြစ်နေပါပြီတဲ့မျောလင်းကြမရှိတော့ဘူးနော်ဆိုတော့ဒါပေမဲ့ဘာလို့တလဲတဲ့အဲ့ဒီမှာ prophet ကြီးကဘုရားသခင်နှုတ်ကပတ်တော်ပေးတယ်ဘယ်လိုပေးလဲမပူနဲ့ပထမဦးဆုံးကြီးတပြားဖုတ်ပြီးတော့ယူလာခဲ့ပါငါစားပြီးရင်မင်းတို့နှစ်ယောက်စားကြရှိမယ်မင်းတို့စားကြပြန်ပြီးတော့ဖုတ်စားပါမိုးမရွာမချဲအစာမပေါ်မချဲမင်းတို့ခွတ်ဘူးထဲမှာရှိတဲ့စီမကုံအိုးထဲမှာရှိတဲ့မုံရဲ့မခန်းအင်တန်ကာလပတ်လုံးနေ့စဉ်နဲ့အမျှစားရမယ်ဆိုတဲ့စကလုံးလေးကိုယုံပြီးတော့နားထောင်လိုက်ဘုရားစကားကိုလေအဲ့ဒီကြမှာနားထောင်လိုက်ရှေးတုန်းကဒီမှာသူလည်းပဲအပြစ်သားမှုလို့ဆင်းရဲလိုက်တာမှမပြောနဲ့တော့မုံဆုံးမဖြစ်ရတယ်ကြားထဲမှာသားတယောက်ကလည်းရှိသေးတယ်အစတော့မှနော်လွယ်ကူမဟုတ်ဘူးနော်တစ်ခွက်လောက်ရှိရင်2ရက်လောက်စားရမယ်အစားသားရှိနေတော့တရက်ထဲနဲ့ကုန်သွားမယ်စားပြတဲ့သားလည်းရှိနေသေးတယ်အဲ့ဒီထိဆိုးဝါးနေတဲ့အဆိုးကြိုးကြားထဲမှာဒီစကားကိုပြောတာမို့ဆိုးမှရွေးခွင့်ရတယ်မို့ဆိုးမှရွေးခွင့်ရအေးငါတို့ဒီနှစ်ပြားစားလဲမုတ်ပြားနှစ်ပြားဝေါနှစ်ယောက်တည်းစားရင်လဲตีမှာပဲဒါမနဲ့ဘုရားသခင်ပြောတဲ့စကားတိုင်းများငါနားထောင်ပြီးတော့လိုက်လျှောက်လိုက်ရင်ဒါစဉ်းစားရမယ်နော်နားထောင်ပြီးတော့လိုက်လျှောက်လိုက်ရရင်တော့လေမျောလင်းစရာရှိတယ်ဆိုပြီးမှမုတ်ပြားတပုတ်ကိုပြားကိုဖုတ်ပြီးတော့ဒီပရိုဖက်ကြီးကိုလာပြီးတယ်ပရိုဖက်ကြီးအေလိယဖြစ်ပါတယ်အေး
prophet Elias စားပြီးပြန်သွားတဲ့အခါမှာမုတ်ပြားဖုတ်စားတယ်စားပြီးလဲကြည့်လိုက်ရင်မုံညက်ကပြန်ပြီးတော့ရှိတယ်စီလေးကမကုန်နိုင်ဘူးတဲ့ကဲအင်တန်ကာလပတ်လုံးအောဘွယ်ကောင်းအောင်ဘုရားသခင်နှုတ်ကပတ်တော်ဟာနော်အဲ့ဒါကိုဖြောင့်မတ်ဆိုအသက်ရှင်ခြင်းလို့ခေါ်တာပါနော်အဲ့ဒီအချိန်လေးမှာနှုတ်ကပတ်ကိုစကားနှုတ်ကပတ်စကားကိုနာခံပြီးတော့တုံ့ပြန်လိုက်လျှောက်လိုက်တာကြောင့်ချမ်းသာသွားတယ်လို့ပဲဒီကနေ့လေနော်ဒီနေ့အရင်တော့ဘလောက်ပဲအပြစ်တင်များနေပါစေပြောချင်ပါတယ်နော်ဒီနေ့ဘုရားနှုတ်ကပတ်တော်လေးကိုနည်းနည်းလေးအာယုံစိုက်လိုက်ပါလို့အဖို့ပြောချင်ပါတယ်အာယုံစိုက်ပြီးရင်လို့အာရမအမှုကနေလွတ်ကင်းရတော့အခွင့်ကိုဘုရားသခင်ပေးပါလိမ့်မယ်လို့ပြောချင်ပါတယ်အရင်တော့ဘလောက်ပဲကပလာကဲ့သို့နေတော့လဲမိုးပွင့်ကဲ့သို့ဖြူရမယ်ဆိုတဲ့ဘုရားသခင်ရဲ့မေတ္တာနဲ့ဒီမကောင်းဆိုးဒုစရိုက်အပြစ်ကနေလွတ်ကင်းခြင်းကျေးဇူးကိုပြုတာကမေတ္တာပဲဖြစ်တယ်အဲ့ဒါကြောင့်မေတ္တာတာရကကိုခံစားခြင်းရင်ဘာနဲ့စရမလဲအဲ့ဒါလေးကိုပြောပါမယ်လို့နော်ဘာနဲ့စရမလဲတဲ့နော်ဒီတော့မေတ္တာခံစားခြင်းရင်တော့မေတ္တာနဲ့စရမှာဖြစ်ပါတယ်လို့ပြောခြင်းနဲ့ဖို့မေတ္တာနဲ့စရမယ်အကြောင်းကဘယ်လိုဘာမေတ္တာလဲတဲ့ပြောခြင်းပါတယ်ဆာလံ90ခုမြောက်သောဆာလံခဏလည်းဖို့ပြောပါတယ်ဒါမှနဲ့ထပ်တလဲလေးပြောရမယ်ဘာဖြစ်လို့ဆိုဒီဥစ္စာလက်တွေ့ကြဒီနေ့တာရကတွေ့နေရလို့ဖြစ်ပါတယ်အခုဒီပြောတဲ့စကားလေးအလကားမဟုတ်ဘူးနော်ဖို့ပြောနေတာတက်သေးတယ်အများကြီးပဲဒီနေ့လေဘုရားသခင်နှုတ်ကပတ်တော်ကိုလေတုံ့ပြန်၍ဖြောင့်မတ်စွာအသက်ရှင်သောသူတွေဟာလေဒီနေ့အောဘွယ်ဘုရားသခင်ရဲ့တစ္ဆာဂတိပရိညင်ကိုသူတို့ဒီဝင်စားသောခွင့်ကိုရသောကြောင့်ဒီနေ့အလုံးမရှိဘူးအကိုင်းမရှိဘူးဒီကြားတွေကနေပြီးမှယောဂကဝင်လာသေးတယ်အဲ့ဒါတွေအားလုံးကနေပြီးတော့ဘုရားသခင်ကလည်းတနည်းမဟုတ်တနည်းနဲ့အောဘွယ်လွတ်စေတဲ့အကြောင်းကိုဒီနေ့တွေ့နေရပါတယ်လို့နော်ကြည့်ပါပတ်ဝန်းကျင်ကိုကြည့်ပါအများကြီးတက်တွေရှိနေပါတယ်နော်လို့ပြောချင်ပါတယ်ဒီတော့နော်90ခုမြောက်သောဆာလံအငယ်34သူသည်ငါကိုချစ်သောကြောင့်သူကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူကိုငါချီးမြှောက်မည်သူသည်ငါကိုခေါ်သောအခါငါထိုးမည်သစ္စာနဲ့ပြောသောပရိညင်ဖြစ်တယ်ဒါပေမဲ့ဒုက္ခခံရသောအခါသူ့ဘက်မှငါနေ၍ချမ်းသာပေးမည်သူဤဘုံကိုလည်းထင်ရှားစေမည်အော်စရာကြီးနော်ဒီဂတိတွေဇက်တိုက်ပါလေးလိုတာလဲစကားလေသူဒီငါကိုချစ်တော်ကြောင်းနော်ဘုရားသခင်ရဲ့မေတ္တာရဲ့ကျေးဇူးမင်္ဂလာခံစားခြင်းရင်တော့ဘုရားသခင်ကိုချစ်ပါဘုရားကိုချစ်ဖို့ဆိုတာမခက်ပါဘူးနော်စိတ်နှလုံးထဲကဘုရားဆိုတာချစ်ဖို့ကောင်းပါတယ်ငါအပြစ်ကိုလွတ်တဲ့ဘုရားသခင်ယုံကြည်သူတိုင်းကဘုရားသခင်အပြစ်လွတ်တယ်လို့ယုံကြည်တာပါဘုရားသခင်ရဲ့အပြစ်လွတ်ပြီးတော့မှနောင်တနဲ့သားတော်ကိုယုံကြည်လက်ခံတဲ့လူကိုဒုစရိုက်ကနေလွတ်ကင်းစေလက်ဒုစရိုက်အပြစ်စီရင်ခြင်းမခံရဘူးလို့ပြောတဲ့ဘုရားသခင်ဖြစ်ပါတယ်အဲ့ဒီလိုယုံကြည်ခြင်းအဖြစ်ရတဲ့ကျေးဇူးတရားလေးကိုဆင်ခြင်ရင်တောင်မှချစ်ဖို့ဘယ်လောက်ကောင်းသလဲဘာမှကိုယ့်ဘက်ကလုပ်ရတာမဟုတ်ပဲနဲ့နော်ဒီလိုဘုရားသခင်ရဲ့စကားတော်လေးကိုပဲယုံကြည်ပြီးတော့တုံ့ပြန်တာနဲ့ကျေးဇူးပြုခြင်းမင်္ဂလာကိုခံရတဲ့ဘုရားချစ်ဖို့မကောင်းပါလားအဲ့ဒါကယုံကြည်သူများတို့ရဲ့ဖြစ်ရင်ဖြစ်ပါတယ်ဂတိတော်ဖြစ်ပါတယ်ပဋိညာဉ်ဖြစ်ပါတယ်လူဘက်ကဘုရားသခင်ကိုယုံကြည်ပါယုံကြည်ပြီးတော့လက်ခံရင်ဖြစ်ရင်ဘုရားသားသမီးဖြစ်တယ်တဲ့ဘုရားသားသမီးဖြစ်မှာတော့ဖခင်ကိုသားသမီးကချစ်စမြဲပဲမဟုတ်ပါလားတဲ့အဲ့တော့ချစ်စမြဲဆိုရင်ဒါမှမဟုတ်ချစ်မြတ်တာတက်တည်ထူဖို့ပဲနဲနေတဲ့အခါအခုဆိုရင်ချစ်လို့ရှိရင်ဘာလို့မလဲစကားနားထောင်မှာပေါ့ဒါကြောင့်သူဒီကကိုချစ်တော့ကြောင့်ဒီလိုပြောပါတယ်သူ့ကိုငါကယ်နှုတ်မည်ငါ၏နာမကိုတည်သောကြောင့်သူ့ကိုငါချီးမြှောက်မည်သူသည်ခေါ်သောအခါ
ငါထုံးမြည်ဒုက္ခခံရသောအခါသူ့ဘက်မှာငါနေ၍ချမ်းသာပေးမည်စဉ်းစားကြည့်တော့ချစ်ယုံလေးနဲ့ရတဲ့ကိစ္စနော်ချစ်ဖွယ်ကောင်းတဲ့ဘုရားကိုနော်ချစ်ရတာများခက်ပါမလားတဲ့ကျေးဇူးရှင်ကိုတောင်းမှကျွန်တော်တို့လေချစ်ဖို့မခက်ဘူးကျွန်တော်တို့အလုပ်ရှင်များကျွန်တော်တို့ကိုတဲကျေးဇူးပြုတာမထိုက်မတန်ပဲနဲ့လာကအပြင်းကျွန်တော်တို့ကိုလေနော်bonus လေးပေးတာလေးတွေပြီးတော့လေဦးစားမင်းစားပေးတာလေးတွေဟိုစီဝါရေးသမားကြီးတယောက်ကြားမှုပါတယ်သူကသူ့လူတွေကိုဘယ်လောက်ချစ်လဲဆိုရင်ပြီးရင်နှစ်တိုင်းရတဲ့အမြတ်ထဲကနေပြီးတော့သူကြီးပဲမယူတဲ့သူတို့ကိုဝေပုံကြခွဲပြီးတော့ပေးတယ်တဲ့ပြီးရင်ဖြည်းဖြည်းနဲ့နှစ်ရှည်လာများသစ္စာနဲ့လုပ်တဲ့လူတွေကိုတဲ့သူကလေသူ့ရဲ့ shareholder အနေနဲ့နော်သူ့ရဲ့ partner အနေနဲ့သူကရာနှုန်းနည်းနည်းလေးပဲဖြစ်ပေါ့ပေးတယ်တဲ့အဲ့ဒီလိုတတိမျိုးဆိုရင်ဖြင့်ငယ်သားတွေကဘယ်လောက်ချစ်မယ်ထင်တယ်လဲစဉ်းစားကြည့်ပါဒီနေ့လူသားမြညကိုတောင်းမှကျွန်တော်တို့ကချစ်နိုင်တယ်ဆိုရင်ကျွန်တော်တို့ရဲ့အပြစ်ကိုလှုပ်တော်ဖျားကျွန်တော်တို့ကိုအပြစ်သားဘဝနဲ့ဖျားသားသမီးဘဝဖြစ်စေတော်ဖျားဒီလိုကြီးမားတဲ့ကျေးဇူးပြုတော်မူသောဖျားသခင်ရဲ့သားသမီးစစ်ခဲ့ရင်အဖေကိုချစ်ဖို့တော့ခက်မယ်မထင်ပါဘူးလို့ပြောခြင်းတယ်ချစ်ယုံမျှနဲ့ဘာဖြစ်မှလဲတဲ့သူသည်ငါကိုခေါ်တော့ခါငါထူးမြည်သူ့ကိုငါကဲနှုတ်မြည်အောစရာတွေကဲနှုတ်မြည်ခေါ်တဲ့အခါထူးမြည်ဒုက္ခခံရသောအခါသူ့ဘက်မှနေ၍ချမ်းသာပေးမည်သူဤဘုံကိုလည်းထင်ရှားစေမယ်ဆိုဖះကိုချစ်တော်သူမူလို့ဘုံတက်တေဖះထူမယ်တဲ့ဆိုရင်စဉ်းစားကြည့်တော့ဆုတောင်းရင်ဖြေမယ်တဲ့ဆိုတော့ဒီနေ့လေဆုတောင်းလို့ဖြေနေတဲ့တာမန်ယုံကြည်သူလေးတွေတော့အများကြီးပဲဒါပေမဲ့ဘယ်အစားမှလဲဖះသခင်ကိုချစ်ဖို့မမေ့ပါနဲ့ဖះသခင်ကိုချစ်လို့ရှိရင်အာရမလန်းကိုစွန့်မပြအာရမလန်းဆိုတာဘုရားစကားကိုနားမထောင်တာဂယုမစိုက်တာအလုံးမလုပ်တာမလုံနိုင်တာမဟုတ်ဘူးတော့လုံနိုင်ရဲ့သားနဲ့မလုံတဲ့အရာကိုပြောတာပါလို့ပြောချင်ပါတယ်ဒီတော့ခတ်စောကပြောတဲ့နော်မုတ်ဆိုးမသူကအာရမကိုဘယ်လိုစွန့်လိုက်တယ်လဲစဉ်းစားကြည့်ပါနော်ပရိုဖက်ကြီးကပြောတယ်ငါ့ဘုံမိုးပြားတစ်ပြားဖုတ်ပြီးတော့ပေးပါမိုးပြားတစ်ပါးဖုတ်ပေးလို့ရှိရင်တဲ့နော်ရှိရင်တော့သူစကားနားထောင်ပြီးတော့တုံ့ပြန်တော့ကြောင့်ဖြောင့်မတ်တော်သူကဲ့သို့သူ့ကိုဘာပြောလဲမင်းမုန်းညက်မကုံရစီမခန်းရအင်တန်ကာလပြန်ပြီးတော့တိုက်ပြေမှာတိုးတက်ပြီးတော့ပြန်လဲပြီးတော့မူလအတိုင်းခါရပုံမှန်စီးပွားရေးတွေကောင်းနေပြီးတော့မိုးရွာနော်ပြီးတော့ရာသီဥတုတွေမှန်ပြီးတော့အစာရည်သာပေါ်သည့်တိုင်အောင်ဒီခွက်ထဲမှာရှိတဲ့စီမခမ်းဘူးနော်မုံရဲ့မကုံဘူးဆိုတာစဉ်းစားကြည့်ပါဖြစ်နိုင်ရဲ့လားတဲ့စဉ်းစားကြည့်ပေါ့နော်စဉ်းစားကြည့်ပါဖြစ်နိုင်တာမဖြစ်နိုင်တာကိုသိကျင်တော့စမ်းသာကြည့်လို့ဘုရားတော့ပြောကျင်တယ်လေဘာဖြစ်လို့ဆိုတော့ဒီနေ့ဒုနဲ့ဒီလိုမျိုးသူတွေနော်ဒီလူတိုင်းမှာဒုစရိုက်မကင်းဘူးအဲ့ဒီဒုစရိုက်မကင်းဘူးအပြစ်ဆိုတာမတော်တဆလည်းဖြစ်တယ်မတတ်တာလို့လည်းဖြစ်တယ်တမင်လည်းလုံးမိတယ်တမင်လုံးမိရင်လည်းနောင်တရရင်ရတယ်မတော်တဆဆိုတာတော့ပြောကြရမရှိဘူးဘုရားသခင်ကဒီလောက်ထိသိတယ်အဲ့ဒါကြောင့်မလို့ကိုကသာဒီဒုစရိုက်လမ်းကနေရှောင်ကျင်တယ်ဘုရားစကားကိုနားထောင်ကျင်တယ်ဆိုလို့ရှိရင်တော့ဒီအခွင့်အရေးကိုမေတ္တာနဲ့ဘုရားသခင်ကိုချစ်လို့ရှိရင်ရမယ်ဆိုတဲ့သတင်းစကားဟာအမှန်တမ်းမှလက်တွေ့ကြပြီးတော့မိစံတုံ့ပြန်လိုက်လျှောက်သူတိုင်းခံစားရတဲ့အရာဖြစ်ပါတယ်လို့ဆိုတာအခုပြောပါတယ်ဒုတိယအရေးကြီးတဲ့အချက်ကပေတရုဩဝါဒစာရှင်ပေတရုဩဝါဒစာပရမစာဆောင်အခန်းကြီး3မလုံနိုင်တာမရှိပါဘူးလို့မလုံချင်တာတော့ရှိကောင်းရှိပါလိမ့်မယ်အငယ်ကတော့ဒီလိုပြောပါတယ်ငယ်ရှစ်ကနေဖတ်ပါမယ်နော်အချုပ်အခြာစကားဟုမူကားသင်တို့အပေါင်းသည်စိတ်တညီတညွတ်တည်းရှိကြလော့
နော်စိတ်တညီတူကြီးရှိကြလို့စိတ်ကျင်နာခြင်းဒီနေ့လူတွေလေကျင်နာခြင်းစိတ်ကင်းနေတယ်ကျင်နာသောစိတ်ဆိုရှိနိုင်ပါတယ်နော်မြေအကိုချင်းကဲ့သို့တဲ့ချစ်ချင်းနော်တနာဆုံးမဲ့ချင်းတဲ့စိတ်နှိမ်ချခြင်းရှိကြလို့သင်တို့သည်ကောင်းကြီးမင်္ဂလာကိုအမွေခံစေခြင်းကခေါ်တော်မူသောသူဖြစ်သည်ဟုသိပါတဲ့နော်အဲ့ဒါသစ္စာနဲ့ပတ်သက်သောကောင်းကြီးမင်္ဂလာဖခင်ကထူမဲ့တက်တည်ဒါဖခင်ကသစ္စာရှိလို့သစ္စာတက်တည်ကိုထူမဲ့ဒီတော့ကပြန်ကြည့်ပါနော်တနာကြကောင်းတဲ့လူလေးကိုတနာတာဒါကတဘာဝကြပါတယ်လူစိတ်ရှိတဲ့လူတိုင်းကတနာတတ်ပါတယ်တခါလေအမှတ်မတင်ဒေါသထွက်လို့နော်ရိုက်မိတုံးမိနော်လွန်တွားတာလည်းရှိကောင်းရှိမှာပေါ့ဒါမှမဟုတ်အဲ့ဒါကတခါတလေပါအစဉ်တစ်ဖြစ်စိတ်မှန်နေတဲ့အချိန်တိုင်းမှာစဉ်းစားကြည့်ပါနော်ကျင်နာသောစိတ်မရှိဘူးလားရှိနိုင်ပါတယ်မရှိခြင်းတော့နေပေါ့နောက်ပြီးတော့ညီအကိုချင်းနော်ကဲတော့တယောက်နဲ့တယောက်ဟုတ်လားစိတ်ထားခြင်းရှိတဲ့တော့ဒီနေ့တော့ညီအကိုအရင်တောင်မုန်းတဲ့လူတွေရှိနေတဲ့ခေတ်ကြီးမှာနော်ဒါတော့ကိုယ်သဘောပဲရွေးရမှာဖြစ်တယ်လို့ပြောခြင်းတယ်ဘယ်တော့လဲအဲ့တော့ရွေးလို့ဘုရားစကားကိုရွေးလို့လိုက်ရှောင်ရင်ဘာဖြစ်မတုံးတဲ့အော်စရာရှိပါတယ်တဲ့နော်အော်စရာကဘာဖြစ်လဲတဲ့နော်ကောင်းကြီးမင်္ဂလာကိုအမွေခံစေခြင်းကခေါ်တော်မူတာဖြစ်တယ်တဲ့ဆိုလိုတာကကောင်းကြီးမင်္ဂလာကိုဘုရားထံကခံစားရဖို့ဒီလိုမျိုးအသိပေးပြီးတော့ခေါ်တာဖြစ်တယ်တဲ့ငါနောက်သူလိုက်ဆိုတော့ခရစ်တော်ပြောတာငါနောက်သူလိုက်ကြဆိုတာအဲ့ဒါကိုပြောတာပါတဲ့အချင်းချင်းရန်တုံမမူပါနဲ့တဲ့ပြန်၍မကဲ့ရဲ့ပါနဲ့တဲ့မေတ္တာပို့ခြင်းကိုပြုပါလို့တဲ့နော်အသက်မှာမွေးလျော်ပါဆိုတာလေအသက်တာမှာအဲ့ဒီစိတ်လေးထားလို့ကောင်းကျိုးချမ်းသာဖျားတက်တည်ထူသလားလို့စဉ်းစားကြည့်ပါအစဉ်ထူပါတယ်လို့အဖိုးပြောခြင်းပါတယ်နော်ဖျားဟာသစ္စာမမဲ့ပါဘူးဒီလိုစိတ်ရှိသောသူဟာလေကြမ်းဖန်ပြီးတော့အောစရာလေခံစားရသောမင်္ဂလာကဘုရားကြောင့်ဖြစ်တယ်ဆိုတာကိုအဖိုးပြောခြင်းပါတယ်လို့ပြောပြစီနော်ဒီအရာတွေနဲ့အသက်ကိုမွေ့လျော်ပါတဲ့နော်အဲ့လိုမျိုးအသက်ကိုမွေ့လျော်ပါလို့ပြောပါတယ်နော်ဒုစရိုက်ကိုရှောင်၍သူစရိုက်ကိုပြုပါတဲ့နော်ဒီနေ့ဒုစရိုက်ကိုလှုပ်ခြင်းနဲ့စိတ်လည်းရှိသလိုသူစရိုက်ကိုလှုပ်ခြင်းနဲ့စိတ်လည်းရှိပါတယ်ဒါဘုရားကတော့နှစ်သက်တာကတော့ဒုစရိုက်ကိုရှောင်ပြီးတော့သူစရိုက်ကိုပြုပါလို့ပြောပါနော်ပြီးတော့မှလေဒုစရိုက်ကိုပြုပါပြောပါတယ်နေကြလို့တဲ့အဲ့လိုဆိုရင်အကြောင်းမူကားငယ်30နှစ်ဘုရားသခင်သည်ဖြောင့်မတ်သောသူတို့ကိုကြည့်ရှုတော်မူ၏နံပါတ်1ဖြောင့်မတ်သောသူကိုလေစောင့်ရှောက်ကြည့်ရှုပါတယ်ကိုဗစ်လာပါလေစေဘုရားသခင်ကြွယ်ကားပါတယ်ဖြစ်ရင်တောင်မှလေတကယ်ကိုပိုးတောင်တွင်းနေတာတောင်မှဘုရားသခင်ကိုဆုတောင်းဆက်ကပ်ခြင်းနဲ့နောက်တရက်2ရက်မှလေအောပွဲဟာသူ့မှာထူးဆန်းစွာ negative ပြဒီနေ့အများကြီးပါဒုနဲ့ဒေးပါသို့တော့လေထောင်နဲ့တောင်းနဲ့သိမ့်နဲ့ချီတဲ့ခစ်ကြီးမှာဆိုတော့လေဘောနော်ဒီလိုမျိုးအောပွဲနော်1000လောက်3000လောက်ကတော့ဘာပြောပါလို့မလဲနဲနေလို့လူတွေကမသိတာဒါပဲနဲ့ရှိတယ်ဆိုတာတော့အဖိုးပြောပြစေလို့ပြောချင်ပါတယ်နော်ပြောပြစေဒီတော့ဟုတ်လားဒီတော့ထာဖျားသည်ဖြောင့်မတ်သောသူကိုကြည့်ရှုတယ်သူတို့ဆုတောင်းခြင်းကိုလည်းနားထောင်တော်မူ၏စံကြမဲ့သဘောတရားလူပဲကွာဒုစရိုက်တော့လူစမြဲပဲဘယ်သူကဒုစရိုက်ကင်းလို့လဲငါလဲလူသားတွေမှာဖြစ်လို့ဒုစရိုက်ကိုလှုပ်ချင်လို့သာလှုပ်တဲ့လူကတော့ဒုစရိုက်ကိုပြုသောသူတို့ကသာဝရဘုရားသည်မျက်နှာလွှဲမယ်တဲ့ဒီနေ့ဓမ္မမှုတော်ဆောင်ဖြစ်စေလူဆိုးသူဆိုးဖြစ်စေအရေးမဟုတ်ဘူးအရေးကြီးတာနှုတ်ကပတော်ပေါ်မှာဘယ်လိုတုံ့ပြန်တယ်လဲဆိုတဲ့ပုံမှာမူတည်နေတယ်ဆိုတဲ့အကြောင်းကိုအဖိုးပြောကြပါတယ်တဲ့ဒီဥစ္စာကိုဘာခေါ်လဲဆိုနိုင်ငံတော်နဲ့ရှင်တော်ဖြောင့်မတ်ခြင်းတရားလို့ခေါ်ပါတယ်ဒီခေတ်မှာနော်
ကြည့်လေအော်စရာကြီးကိုဗစ်2019နှစ်က19နှစ်ကကိုဗစ်ဖြစ်လာလို့ကိုဗစ်19တဲ့နော်အဲ့ဒီနှစ်စလေးကနေစဖြစ်လာလိုက်တာပြီးတော့မှ20အခု20ကျတဲ့ခါကျတော့ဒုတိယ line နဲ့ပထမ line ကနေပြီးတော့တကယ်ဆိုတော့သူ့ကနေသူတည်သွားဖို့ကောင်းတာပေါ့မသေးပါဘူးဒုတိယ line အခုတတိယ line ပမာပြင်မှာရောက်နေပြီဟာမြန်လိုက်တာ3ရက်နဲ့တည်တဲ့လူကမရှာဟာစဉ်းစားကြည့်နောက်ပြီးတော့လေကူးတာများဆိုတော့နှုံးကလေဖရနဲ့တူးကူးနေတာအိုးဒီနေ့လေအချို့ရက်ွက်တွေအချို့မြို့တွေမှာမသေးတဲ့ကိုဗစ်နဲ့မသေးတဲ့အိမ်တောင်ရလို့မရှိသလောက်တောင်ဖြစ်နေပြီဆိုတဲ့သတင်းမျိုးလဲကြားရတယ်မဟုတ်ပါလားတဲ့နော်ဆိုတော့စဉ်းစားကြည့်ပါဒီလိုတက်တွေမြင်နေရတဲ့အခါမှာဒါတွေကနေလွတ်နိုင်တဲ့လမ်းစဉ်ကတော့ယုံကြည်ယုံမယုံကြည်နေပေါ့ဘုရားသခင်ကနော်ငါနာမကိုအမိပြုတောင်းကြလို့တောင်းတဲ့တိုင်းငါပြုမယ်ဆိုတော့ဒီတိုင်းမဟုတ်ဘူးနော်ဒီတိုင်းမဟုတ်ဘူးသစ္စာပရိညင်ဆိုတာကလိုက်လျှောက်ခြင်းနဲ့တုံ့ပြန်ခြင်းပါတယ်အဲ့တော့ရိုးရိုးလေးပဲတုံ့ပြန်ခြင်းကနံပါတ်1တုံ့ပြန်ခြင်းကတော့နော်ဖះကိုချစ်ပါဒါပဲဖះကိုချစ်လို့ရှိရင်ဖះသခင်ကကိုယ့်ကိုတက်တည်ထူမှာဖြစ်ပါတယ်ကိုယ့်ကိုချီးမြှောက်မယ်ကိုခေါ်တဲ့ခါထူးမယ်ကိုခေါ်တဲ့ခါထူးမယ်ဆိုဒုက္ခအမျိုးမျိုးတွေကမဆာဖို့ခေါ်တဲ့ခါကိုတော်ကထူးပြီးတော့ကဲမတနာခြင်းတက်တည်ကိုရမှာဖြစ်တယ်ဆိုတဲ့အကြောင်းကိုဆိုလိုခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ဗာလဲဖြောင့်မတ်ခြင်းနဲ့အသက်ရှင်ပါဖြောင့်မတ်ခြင်းနဲ့အသက်ရှင်နေဆိုတာလွန်ခဲ့တဲ့အချိန်မှာဘယ်လိုပဲဖြစ်ပါစေနော်အပြစ်ကိုဝန်ချတောင်းပန်ပါတဲ့တောင်းပန်တဲ့ခါကျရင်ဖြောင့်မတ်သောဘုရားသခင်ကလွတ်တော်မူပါတယ်တဲ့သစ္စာနဲ့၎င်းနဲ့ဖြောင့်မတ်ခြင်းနဲ့ပြည့်စုံတော်မူသောဘုရားသခင်ဒီဖြည့်လွတ်တော်မူမယ်ဆိုတဲ့ဂရုတော်ယုံပါယုံပြီးတော့အဲ့ဒါလေးလုပ်ပါအဲ့ဒါကိုနော်ဖြောင့်မတ်သောအစဖြစ်တယ်ပြီးတဲ့ခါကျရင်တော့လိုက်လျှောက်ပါလိုက်လျှောက်ဖို့ဆိုတဲ့ခါကျတော့ခုနကတော့ဖတ်သွားတဲ့အရာလေးတွေမှာပေါ့နော်ခက်ခဲတာများဘာရှိတယ်လဲတဲ့ဒီမှာလူဖြစ်သောကြောင့်တချို့သောသူကိုလေမချစ်ကိုမချစ်ချင်တာလည်းရှိပါတယ်နော်ကြည့်ပြီးတော့ကိုရုပ်ကိုကြည့်ပြီးတော့မချစ်တာလည်းရှိတတ်တယ်အဲ့ဒါအတ္တပဲဒီတော့ကလို့နော်အချုပ်ချစကားကတော့တဲ့ပြောပါတယ်နော်တင်တော့အပေါင်းဒီစိတ်တညီတညွတ်တီးရှိပါတယ်စိတ်တညီတညွတ်တီးမရှိစရာအတ္တကလွဲလို့ဘယ်တော့မှမရှိပဲမနေနိုင်ဘူးညီကိုမောင်နှမများတယောက်ချစ်လို့ရှိရင်ဘာလို့ကြမဟိဆိုအမလေးသဘောချင်းတူတယ်နော်တညီတညွတ်တည်းပဲနော်ကောင်းတာလုပ်ဖို့ဆိုတာတော့မပြောနဲ့မကောင်းတာလုပ်ဖို့တော့မတညီတညွတ်တီးရှိတတ်တယ်လူတဘာဝထဲမှာစဉ်းစားကြည့်ပါတဲ့နော်ပြီးတဲ့ခါကျရင်နော်ကျင်နာခြင်းနဲ့နော်ကျင်နာတယ်ဆိုတာလူတို့ရဲ့တဘာဝပဲလူသားချင်းကျင်နာခြင်းစိတ်ရှိတာခွေးတရိစ္ဆာန်နေနော်ဘာတွေကကျင်နာတဲ့စိတ်မရှိဘူးကြားရကျင်နာလို့မရဘူးသူတို့အာဟာရကကျင်နာနေစားရတာမဟုတ်ဘူးဒါမှမဟုတ်လူဆိုတာကလေကျင်နာနိုင်တယ်စားနိုင်တယ်ညီအကိုချင်းကဲ့သို့နော်ချစ်ချင်းရှိနိုင်တယ်ပြီးတော့မှနော်ပြီးတဲ့ခါမှာနော်တင်တို့ဒီကောင်းကြီးမင်္ဂလာကိုအမွေခံစေခြင်းငါခံစေခြင်းအလို့ငါခေါ်တော်မူသောသူဖြစ်တယ်တဲ့ဘုရားသခင်ကယ်တင်ခြင်းပြီးတာကောင်းကြီးမင်္ဂလာနဲ့ကဘာထဲမှာတက်တည်ထူပြီးမှဆိုတာအခုပြောလို့ပေါ့နော်ခရင်ချင်းကိုဆူတောင်းခြင်းအဖြစ်အဖြေရတာဒါပေမဲ့ဆူတောင်းခြင်းအဖြစ်အဖြေကဘယ်တော့ရလဲဆိုတော့ဖြောင့်မတ်သောသူတွေဆူတောင်းခြင်းဖြောင့်မတ်သောသူဆိုတော့ဘုရားကိုပထမချစ်ဖို့လိုတယ်ပြီးတဲ့ခါကျတော့ဒီမှာပြထားတာလေးတွေလိုက်နိုင်တာကိုကြိုးစားလိုက်နေတော့သူကိုပြောတာလိုက်နိုင်တာလေးကိုကြိုးစားလိုက်တော့သူဟိုမို့ထိုးမှလိုက်နိုင်တာလေးသူ့မှာရှိတာလေးမုံနှပြားသားလေးရှိတာငါနည်းနည်းလေးပေးစားလိုက်မယ်မထူးပါဘူးဒီလောက်လေးလျှော့စားလို့အရေးမကြီးပါဘူးနော်ဖះစကားကိုငါနားထောင်လိုက်မယ်ဆိုရက်ဟာလေးနဲ့အဲ့ဒါဖြောင့်မတ်တော့သူအဲ့ဒါဖြောင့်မတ်တယ်လို့ပြောတာအဲ့လိုလေးလှုပ်တဲ့လူတိုင်းဒီနေ့လေအမလီအော်ဘွယ်ဘုရားသခင်ရဲ့သစ္စာတရားနဲ့မေတ္တာနဲ့တကိုးတော်နဲ့ဘုရားသခင်ပံ့ပိုးမှုတွေနော်အားလုံးတွေခံစားနေရလို့ဒီနေ့အသက်တာသစ်နဲ့ပြောင်းလဲနေတဲ့လူတွေအများကြီးရှိတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိရတယ်တဲ့နော်အဖိုးတို့တွေ့ရှိရတယ်ဒါကြောင့်မလို့ဒီအချိန်ကာလမှာနော်နောက်ဘယ်လောက်ကြာဘာတွေဆက်ဖြစ်မလဲဘယ်သူမှမသိဘူးနော်
နော်ဒါမှမဟုတ်ဘယ်ပုံမှမူတည်လဲတည်လားကဘာကြီးကတော့နောင်ကာလဒီခဲရင်ဆွေးရုံမဲ့ဆိုတဲ့အကြောင်းကပြောပြီးသားဖြစ်တယ်နော်မေတ္တာခေါင်းပါမယ်လို့ပြောပြီးသားဖြစ်ပါတယ်အဲ့တော့ဒီလိုဖြစ်မဲ့အရာကိုကြိုတင်ပြောထားတဲ့အထက်မှာဖြစ်တော်ညာလေကိုကဒီအတိုင်းမလိုက်ပဲဖယားနှုတ်ကပတ်တော်နဲ့ယက်တီမယ်ဆိုရင်ယက်တီသောသူကိုဖြောင့်မတ်သောသူလို့ခေါ်တာဖြစ်တယ်အပြစ်ကင်းသောသူလို့ပြောတာမဟုတ်ဘူးနော်အပြစ်တော့ဘယ်သူမှမကင်းဘူးဒါပေမဲ့အပြစ်ကင်းတဲ့သူမဟုတ်ဘဲနဲ့ဖျားစကားပေါ်မှာတုံ့ပြန်၍နာခံလိုက်လျှောက်သောသူကိုဖြောင့်မတ်သောသူလို့ခေါ်တာဖြစ်ပါတယ်ဒီတော့ဖြောင့်မတ်သောသူတို့နော်ဆုတောင်းတန်ကိုနားညောင်းတော်မူတဲ့ဖျားသခင်ရဲ့ဂရုတော်ပေါ်မှာပရိညင်ပေါ်မှာမျော်လင့်စရာတာလျင်ရှိတဲ့ဒီခေတ်ကာလဒီအချိန်ကာလမှာတော့မျော်လင့်စရာဒါပဲရှိတယ်ဆိုတာကိုအဖိုးပြောချင်ပါတယ်ဒါကြောင့်မလို့နိုင်ငံတော်နဲ့ရှင်သောဖြောင့်မခြင်းတရားတော်ကိုရှေးဥစွာရှာကြပါနောက်မှလိုသောအရာခတ်သိမ်းကိုပေးသနာတော်မူခြင်းအဖြစ်ဒီခေတ်မကဒီတဲ့ဆိုတဲ့ခေတ်ကိုလာပါစေအားလုံးကိုကြော်စွာပြီးတကလားဘုရားသခင်နဲ့အတူထာဝရကောင်းကင်မှာနေရမယ်မျော်လင့်ခြင်းကြီးသည်ဒီကဘာတွေကစတင်လို့နှုတ်ကပတ်တော်နဲ့ညီသောဘုရားသခင်ရဲ့ကျေးဇူးမင်္ဂလာတရားသစ္စာတရားအားလုံးတို့ကိုခံစား၍အသက်ရှင်ကြပါစို့လို့ဝေငှ၍ညီကုန်းချုပ်ပါတယ်အားလုံးဘုရားသခင်ကောင်းကြီးပေးပါစေဆုတောင်းရအောင်အဖဘုရားသခင်ကျေးဇူးတင်ပါတယ်ကျွန်တော်မျိုးအနည်းငယ်3-5ရက်နေမကောင်းဖြစ်ခဲ့တော့လဲအစမှအဆုံးတိုင်အောင်ဒီဒေသနာကိုကိုရောဘုရားသခင်ရဲ့ခွန်အားနဲ့ဝေငှသောကြောင့်ကျေးဇူးတင်တဲ့နားဆင်လျက်ရှိသောသူအသီးသီးအပေါ်မှာကိုရောဘုရားသခင်ရဲ့နှုတ်ကပတ်တော်ရဲ့တက်တေဟာတကယ်လက်တွေ့ကြကြခံစား၍ခရစ်တော်နဲ့ပတ်သက်သောဆိုးဝါးသောအရာရှိသမျှတို့ကိုကျော်လွှားနိုင်၍ကိုရောဘုရားသခင်နိုင်ငံတော်နဲ့ရှင်သောဖြောင့်မတ်ခြင်းတရားတော်ဂရုတော်ရှိသည့်အတိုင်းစားဖို့မပူရဝတ်ဖို့မပူရနောက်မှလိုသမျှပါအပါအဝင်ကိုရောဘုရားထာမအာမခံနဲ့ထားတော်ဂရိသစ္စာတို့ကိုထိုက်တန်းတန်းခံစားရရှိပါမယ်အကြောင်းတယောက်မကြမ်းကိုရောဘုရားမဆကောင်းကြီးပေးပါမယ်အကြောင်းအဖဘုရားသခင်မြတ်တော်သားတော်ယေရှုခရစ်တော်၏အေမာနွေလဘိတ်တရတာရကမင်္ဂလာအဖျားဖျားတို့ဒီ၎င်းတန်ရှင်တော်ဝင်တော်ဘုရားသခင်လမ်းပြပို့ဆောင်သူနဲ့ဆုံးမခြင်းနဲ့ရှင်လန်းဝမြောက်ခြင်းမင်္ဂလာအဖျားဖျားတို့သည်ယနေ့ဝတ်ပြုကိုးကွယ်လျက်ဒေသနာကိုနားဆင်ကြရှိကြပါကုန်သောသာသမီအသီးသီးတို့အပေါ်တွင်ယခုချိန်မှစ၍ကာလအစဉ်တက်ရောက်တည်ရှိတည်နေပါစေသောအာမင်